ဒီကအမှန်တမ်းပြောရင်ဟိုလူတိုင်းလူတိုင်းမှာဟိုကောင်းတဲ့အကွက်လေးတွေရဲ့အတူယူစရာလေးတွေရှိတယ်ဆိုတော့ကျွန်တော်တို့လူတစ်ယောက်နဲ့တွေ့တိုင်း absorb လုပ်ဖို့လိုတာအဲ့ဒါလူတိုင်းကတော်တယ်လူတိုင်းကတက်တယ်လူတိုင်းကထူးခြားတယ်အဲ့လိုမျိုးသား positive thinking သာတွေ့ရဲဆိုရင်သူတို့ရှာယူစရာအများကြီးပဲညီမတို့မှာလည်းအလှတရားရှိတယ်အဲ့ဒါမျိုးပေါ့နော်ကြည့်လိုက်တာနဲ့အော် तू ကဘယ်နေရာလှဘယ်နေရာစကားပြောကောင်းတာ तू figure ဘယ်လို character လဲဆိုတာချက်ချင်းဘယ်အထူးခြားဆုံးလဲဆိုတော့ absorb လုပ်တချို့ကကြောင့် तू များလှတာ तू များတော်တာငါနဲ့ဆိုင်တယ်အဲ့လိုဖြစ်သွားတော့လားအကုန်လုံးကဟာမိုက်တယ်သူကဟောကင်မရာဆရာလေးဘယ်နေရာတော်တာဘယ်နေရာကြိုက်ဟဲ့သူဘယ်နေရာစီကန်းရှိတာအဲ့လိုလိုက်ကြည့်တတ်ဖို့လို positive thinking ကြတော့သူတို့ရှာဟာတွေအကုန် absorb လုပ်လို့ရအဲ့ကြရင်ကိုကတုစုပြုလို့ရတယ်အဲဒါပဲလူတွေကဒီလိုနဲ့ပဲသွားရတာပဲနော်ကိုနိုင်ရှိုးကတော့အမှန်တမ်းပြောမယ်ဆိုရင်မြန်မာနိုင်ငံမှာ Facebook မှာပဲပေါ့နော်တော်တော်များများအဲ့လိုမျိုးနိုင်ရှိုးလေးတွေတွေ့ရတယ်YouTube မှာတော့တွေ့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တခြားနိုင်ငံတိုင်းမှာနိုင်ရှိုးတွေရှိတယ်ကျွန်တော်မြန်မာနိုင်ငံ TV Channel မှာနိုင်ရှိုးကလိုအပ်နေသေးရဖြစ်တဲ့အတွက်မြန်မာနိုင်ငံမှာမရှိရဘူးလို့ဆိုဘယ်သူကပြောမှာနော်မြန်မာနိုင်ငံမှာရှိသင့်ပါတယ်အဲကြောင့်မြန်မာနိုင်ငံမှာလုပ်ဖြစ်တာပါအဲ့တော့ဒါကတော့ခုနပြောတော့ modify နေရှိမယ်နိုင်ငံအသီးသီးမှာလည်းဒီလိုပုံစံမျိုးပဲတယောက်နဲ့တယောက် modify လုပ်တာဖြစ်တဲ့အတွက်ဒါပေမဲ့ကျွန်တော်တို့ကကြတော့မြန်မာရဲ့အငွေသက်ရအောင်ဆိုပြီးတော့မြန်မာရဲ့ artist တွေရဲ့ဒီ talent တက်ကို focus ထားပြီးတော့သူများနိုင်ငံနဲ့မတူအောင်အဲ့ဒါလေးတော့ဖြော်ပြီးရေးမှာပြောင်းလိုက်ပါတယ်အဲ့ဒါလေးကတော့ခုနပြောသူများတွေကတချင်းဆိုရင်ကျွန်တော်ကဒီမှာ performance တမျိုးဖြစ်မယ် challenge တွေပါမယ်ရည်စရာတွေပါမယ်ရည်စရာပါတော့မှကျွန်တော်တို့ကမေကွန်ကျွန်တော် style ကမေကွန်မေးတဲ့ style ဆိုတော့ကျွန်တော်ကဘယ်သူကိုခေါ်လိုက်လဲဆိုတော့နိုင်ငံခြားမှာဆိုရင်တော့အခု presenter တွေမပါဘူးကျွန်တော်မှာတော့အခု presenter တွေပါအကုန်ထည့်ပြီးတော့ကျွန်တော်တယောက်တည်းမဟုတ်ပဲနဲ့ဟိုမှာဇော်ထက်တို့ဟလာမှုတီးရသူတို့အဲ့လိုမျိုး presenter နဲ့အဖွဲ့အစည်းနဲ့ကျွန်တော်လုပ်တဲ့ night show လေးတစ်ခုဖြစ်ပါတယ်ပြီးတော့ Mandalay FM လို့ဟလာ team radio ကညီငယ်ညီမငယ်လေးတွေက research လုပ်ပေးတာဖြစ်တဲ့အတွက်ကျွန်တော် team ကအရန်ကောင်းတဲ့ဟိုခုနပြောသူဖြော်ပြေးတစ်ခုကိုတင်ဆက်နိုင်တာပဲဖြစ်ပါတယ်ပြောချင်တာ trend ပေါ်သွားမလားအခု update ဖြစ်နေတာဘာလဲဒါတွေအကုန်လုံးဒီ capture လုပ်ပြီးတော့ချက်ချင်းဖြစ်တဲ့ဟာကိုချက်ချင်းဆိုင်မှာအရင်ကလိုမျိုးကျွန်တော်မိသားစုပြန်ပွဲဆိုရင်၃လ၄လလောက်စာအတော့ထုတ်ထားရတယ်လားဒီအေးစေးအိတ်နေုံပဲအခုကအဲ့လိုမဟုတ်ဘူးအခုလက်ရှိဘာပေါက်နေလဲဟဲ့လားခုနကဆိုဘာ bus mesh shoes ပဲလားဒီအဲ့ကလေးလေးပေါက်နေချက်ချင်းခေါ်အဲအဲ့လိုမျိုးပေါ့နော်အဲ့လိုချက်ချင်းပေါက်နေတဲ့သူတကယ် talented ဖြစ်တာလားတကယ် cellular artist လားဆိုခွဲလို့ရတယ်ကျွန်တော်မေးခွန်းမေးတာ ਨੇ သိတာလေအပရိသတ်ကအဲ့လိုမျိုးဘယ်သူက cellular လဲဘယ်သူက artist လဲဆိုတော့ကျွန်တော် show မှာတွေ့ပါလိမ့်မယ်တပတ်တစ်ခါရိုက်တာဆိုတော့ကျုံပြီပဲအခုချက်ချင်းပေါက်တာ ਨੇ လာပြီတောင်းမယ်စားမယ်မှာဆိုရင် မိသားစုပြန်မှာဆိုရင်ခုနကအရောက်တရားရဲ့အဖြေက money draw မှာဆိုရင် sorry အခု good night show မှာတော့အာပပပပပပနောက်တစ်ခါပြန်လုပ်ကြမယ်နော်အာပပပပပပဟောတခုဖြောပြအဲ့ဒါကို good night show မှာမဟုတ်ပါဘူးနောက် program တခုရှိပါတယ် don't forget the lyrics ဆိုတော့တချင်းဆိုတဲ့အခါမှာလူတယောက်ကိုချီးကျူးတဲ့အခါမှာကြားရင်တင်ပါဟိုဘာစကားမှပြောစရာမလိုလေအရန်ကောင်းတယ်လို့မပြောဘူးကျွန်တော်အာပပပပပအဲ့ဒါမွန်လူမျိုးတွေရှိရရအကုန်လုံးကဒီ slam လို့ခေါ်တာပေါ့နော်ဟိုဒီလိုမျိုးတော်တော်များများကျွန်တော်ထွင်တာကတော့အဲ့လိုလူတွေရှိမှရှိနေတဲ့သူတွေ character လေးတွေလိုက်ကြည့်ပြီးတော့ဘယ်ဟာမိုက်လဲပေါ့နော်တခါလေကြာရင်မထင်မှတ်ထားတဲ့ဟိုဘာမဟုတ်တဲ့ဟိုကဘောလုံးကန်နေနေလေသူတို့အော်ကြီးရှိကျနေတကယ်ချင်းချင်းပြောနေတဲ့ဟာဟာမိုက်လိုက်တာဒီကောင်လေးစကားပြောတာအာအမင်းအကော်ပီယူရပြီးရင်ကျွန်တော်မော်ဒဖိုင်းပြန်လုပ်ရတယ်သူတို့ကျတော့အမူအရာမပါဘူးဗျာကျွန်တော်ကျတော့အမူအရာပြန်ယူရတယ်တခါလေကျရင်ဘီယာဆိုင်မှာပြောနေတယ်အစ်မဟုတ်ဟာပြီးတော့အကြွန်ကြီးဟာမိုက်လိုက်ရအကောင်လားကျွန်တော်ဟိုမှာကျွန်တော် Dance with the Star မှာကျွန်တော်ထည့်သုံးလိုက်ရအကြွန်ကြီးဆိုတော့ဒါဒီကုနာဘီယာဆိုင်မှာတွေ့တာဟာအကြွန်ကြီးဒါပေမဲ့သူတို့ရုပ်ကြီးကကွဲနေအောင်နော်ကျွန်တော်ကျတော့ဒီမှာလှလှပပလေးဒီသေချာစကလုံးလေးကိုဟိုဟန်နဲ့ပန်နဲ့ပြောလိုက်တဲ့ချိန်မှာအဲ့ဟာလေးက slam လေးဖြစ်သွားပြီးလူတွေအတွက်ဟိုတခုဂုံပြုတဲ့စကလုံးလေးဖြစ်သွားတာပေါ့နော်ဟုတ်အဓိကတော့ကျွန်တော်တာဝန်ယူတယ်ဒီ TV host ပဲဖြစ်ဖြစ်စင်ပေါ်မှာတက်တဲ့ MC ပဲဖြစ်ဖြစ်တခုပဲစင်ပေါ်မှာတက်တာပဲဖြစ်ဘာဖြစ်ဖြစ်ဒီဟာဒီငါရဲ့ပစ္စည်း sense of ownership ဆိုလို့ခေါ်တာပေါ့နော်စိတ်ထဲမှာလုံးဝကုမ္ပဏီဘွဲတခုသွားရဆိုရင် MC လို့သဘောထားမှာမဟုတ်ငါသူတို့ရဲ့အလုပ်သမားငါတို့ရဲ့သူတို့ရဲ့ဝန်ထမ်းဆိုပြီးစင်မော်တက်တာဖြစ်တဲ့အတွက်အကုန်လုံးပတ်ပြီးမေးတာမေးပြီးစင်မော်တက်တဲ့အချိန်မှာပြောလိုက်တာအဲ့ခုနမန်နေဂျာတောင်ခုနပြောသူဟာမိုက်လိုက်တယ်ဘယ်လိုသိလဲပေါ့တော့ဒါပေမဲ့ presenter ဒီရှေ့ရစကားပြောတဲ့လူကသူအခန်းကဏ္ဍနဲ့သူပဲပြောတတ်မယ်ဟိုတို့ပိတ်ပြီးတော့ပြောလို့မရဘူးပေါ့နော်လူလည်းပြောလို့မရဘူးအဲအဲ့ဒါလေးပဲဒါအဲ့ဒါကိုဖွင့်ပေးဖို့ပဲလိုတာ
ဟိုကပြောချင်တာဘာလဲဆိုတော့ဟိုအရန်တက်နေရင်ပြဿနာမလုပ်နဲ့သူကအရန်တက်နေတဲ့သူကိုအရန်ကျွမ်းကြောင်းအရန်တော်ကြောင်းကိုကိုကနေတရားလေးခင်းပေးမဲ့သူအဲဒါအဲ့လိုဘယ်သူကတော့ဘယ်လိုတော်တယ်ဘယ်လိုကဘယ်လိုကောင်းလဲဆိုတော့သူကပြောပြနိုင်နေတာပေါ့အဲ့မျိုးအဲ့လိုပဲတရားခင်းဖို့ပဲလိုတာကိုကဆရာကြီးသွားလို့ဖို့မဟုတ်ဘူးပြဿနာဆိုတာTV host ဆိုတာလည်းအဲ့လိုမျိုးပဲအဲ့ဒါအရေးကြီးဆုံးပဲကိုခံယူရတာပဲ။အော်သူများတော်တယ်၊သူများတက်တယ်။ဟုတ်ကဲ့တကယ်တော်ပါတယ်၊တကယ်တက်ပါတယ်။ကျွန်တော်တယုံမဆောင်ဘူး။တကယ်ပြောနေတာပါဆိုတော့ MC ပဲလုပ်လို့ရတယ်။ဂျေမီရတငယ်ချင်းငငယ်လေးတဲ့တငယ်ချင်းဟိုသူ့တော်နောက်လိုက်ပြီ။ခင်ဗျားနှာဘူးသင်းနေမိုက်တယ်။အခုတော့ဖျားသင်းနေဖြစ်နေကြတော့ကြတော့လို့။အာဘာဖြစ်ခင်းတငယ်ချင်းတွေပါငငယ်လေးဟိုဒီငငယ်လေးအောင်ပြောလို့လို့ပြောဒီကျွန်တော်လည်းအရင်က rapper ယူတာအုတ်ထုတ်ကြီးနဲ့ပေါင်းပြီးပွားရင်းနဲ့ဒီကောင်လေးနဲ့အဲ underground ကြီးရှောက်ကပြီးလက်ဒီပါဟိုကခောက်သွား။ဘယ်လိုဖြစ်ဖြစ်ဟိုသူနဲ့လည်းခင်တာဖြစ်တဲ့အတွက်အခု show ခေါ်တယ်သူကအရန်စာဖတ်တယ်သူကဘာလဲဆိုတော့ steady ရမ်းမိုက်ကြောက်စရာကြီးဒီ musician ထဲမှာတကယ် artist တွေအကုန်လုံးကသူကအရန် steady လုပ်တာအကြောင်းအရာတစ်ခုကိုအရန်သိကျင်သူမှတ်ထားတယ်မမေ့ဘူးသူတော့သွားမေးကြည့်လိုက်အကုန်လုံးသိတယ်အဲ့အဲ့မှာမဂျေးမီလည်းပါတယ်ဂျေးမီကဂျေးမီအပြင်သူ့ရဲ့အမရောသူ့ရဲ့အဖေရောအရန်လေးစားတယ် show ကြတော့54321ဆရာကြီး freestyle လုပ်ပေးပါ beatbox လုပ်ပါလာပြီပါအဲ night show မှာရှိပါမယ်နောက်တစ်ခုကအဲ့လိုမျိုးအဆိုတော်ကြီးလာရင်ဆိုရင်တို့အခွေထွက်လာတာတမျိုးကျွန်တော် show မှာ version ပြောင်းပြီးဆိုပြတယ်အဲ့လည်းမိုက်လိမ့်မယ်အဲ့ကြည့်ပြပါတောက်ချန်နေညတိုင်း 9:00 channel 7 ဟုတ် thank you ပါချစ်တယ်